တော်တို့ဒီနေ့ကတော့ရေသူရေမျိုးနဲ့ပတ်သက်တဲ့သတင်းကိုဖော်ပြပေးချင်ပါဗျာ။အဲ့ကျွန်တော်ဒီနေ့ဖော်ပြချင်တဲ့သတင်းကတော့စကိုင်းတိုင်းမန္တလေးတိုင်းမကွေးတိုင်းတိုင်းသုံးတိုင်းစုံတဲ့နေရာဖြစ်တဲ့မကွေးတိုင်းအပိုင်းရေသူမျိုးကနာဆာကရဲ့အာနာတက်ရောက်မှုမရှိတဲ့မျိုးဖြစ်တယ်ဗျာ။တချမ်းတော့အာနာတက်ရောက်မယ်တချမ်းတော့အာနာမတက်ရောက်ဘူး။အာနာမတက်ရောက်တဲ့အချမ်းကအာရေသူမျိုးရဲ့ရေရှိဒေတာရေလဲကျုံးဒေတာရေလဲကျုံးဒေတာဖြစ်တယ်ကအာသူကအဲ့ရောက်ပြီးချင်းရွရဲ့အလဲအလဲဟောကျွန်တော်တောင်ကြီးပါတောင်ထုံးနေတဲ့ကြီးပါဖြစ်တာပေါ့လေအဲ့ဒီနေရာမှာဆိုရင်ဘူ PDF ရေခုံနေတဲ့လက်လက်အင်အားကြီးစုဆောင်းနေလူအင်အားကြီးစုဆောင်းနေတော်တော်လေးသူတို့တွတ်တတ်ပါလေကနော်အာအဲ့တော့ကျွန်တော်ရှင်းပြပြခြင်းရေသူချုံမျိုးရဲ့ပထဝီဒေတာနဲ့ဖြစ်တယ်ကိုကျွန်တော်လည်းအနေနဲ့ရှင်းပြတင်ပါလေကရည်စကြိုမျိုးကျွန်တော်ဒီပခုတ်ကွာပခုတ်နဲ့ရည်စကြိုဆိုတာကပခုတ်ကွာခရမျိုးရည်စကြိုဆိုတာကပခုတ်နဲ့ရည်စကြိုကအားလုံး -20 ကျော်လောက်ပဲဝေးတယ်အဲ့တော့ရည်စကြိုမျိုးအဝင်ပါဆိုရင်ကျွန်တော်တို့တက်30ရှိတယ်ဗျ256 256 256တက်နေရှိတယ်ပြီးပါဒီရည်စကြိုမျိုးကိုဝင်ရတယ်ရည်စကြိုမျိုးကတော့ဒီတလမ်းပေါင်းပါဗျသူတို့မျိုးဝင်တဲ့လမ်းရတယ်ဒီလမ်းပဲမျိုးထွက်တဲ့လမ်းရတယ်ဒီလမ်းပဲဒါကိုရေသူမျိုးရဲ့အနေအထားကိုမျိုးလုံးနဲ့မြင်ပြီးလို့ထင်ပါတယ်ဗျာရေသူမျိုးအဝင်မှာဆိုရင်ကျွန်တော်ရဲ့ဆိုင်းဘွေးရဲ့အကျော်မှာရေစကန်ရှိတယ်ကုံတယ်ဘူးကတော့ကျွန်တော်တို့လောက်ရတော့ဒီချစ်နှမြင့်ရှိမယ်ခုနကကျွန်တော်ပြောတဲ့ပကုတ်ကူမုံရွာလမ်းမှာရှိတာပေါ့လေဒါရေသူမျိုးရဲ့အဓိကသူတို့ရဲ့ထွက်ပုံတွေကတော့မွေကောင်းတယ်ဆိုင်းဘွေးကောင်းတယ်ပြီးတော့ဒီတနခါကောင်းတယ်ပေါ့လေရေသူရဲ့ရည်စကြိုမျိုးရဲ့ရှင်မတော်တနခါဆိုတာကကျွန်တော်တို့အရာတော်မျိုးရဲ့အရာတော်မျိုးမှာဆိုင်တဲ့တနခါတွေပြီးတော့ခြားတော်ဒေသမှာအပူပိုင်းဒေသမှာထွက်တဲ့တနခါတွေထံယူရလို့ခြိုင်းများပါတယ်ဗျ။တူအကြီးရည်စကြိုတောင်တန်းတဝိုက်တောင်ဆောင်တွေမှာဆိုင်ကြပါလေ။တော်တော်လေးနာမည်ကြီးပါတယ်ဗျ။အဲတော့ရည်စကြိုမျိုးဆိုရင်တော့ကျွန်တော်တို့ကပ်ွင့်ဝေးရတဲ့ရည်စကြိုကထွက်ပါတယ်ဗျ။အဲလိုပဲခြားတော်အမွေရတဲ့အဲရည်စကြိုမျိုးကပဲထွက်ပါတယ်ဗျ။အဲတော့ရည်စကြိုမျိုးကအချိန်လုံးကလားအရင်ပြောစရာကောင်းတယ်ဒီလိုမျိုးပါဆိုရင်ကျွန်တော်တို့တကယ်ကြောင်းတော်ကြီးရှီအောင်ကြောင်းတော်ကြီးရှိရဲ့ပကန်းကြီးပကန်းလေးဆိုရင်တော့လူတိုင်းသိပါရဲ့ကကျွန်တော်တို့ပကန်းလေးကကျွန်တော်ချင်းချင်းပြီးပါရှိရဲ့အဲ့ပါဆိုရင်ကျွန်တော်ဒီလောက်ပြည့်စည်သွားတဲ့ကြောင်းတော်ကြီးတိုင်လုံးမျိုးပေါ့လေတိုင်လုံးကြီးဆိုကျွန်တော်တို့ရဲ့ကျွန်တော်တို့၃ယောက်လောက်ကျွန်တော်တို့လူမျိုး၃ယောက်ဖတ်မှာဖတ်ပြတဲ့တိုင်လုံးကြီးရှိရဲ့အကြီးကြီးပါရောက်လေးရှိတော့အဲ့ဒီရဲ့ဘီနာပါဆိုရင်ကျွန်တော်ဒီရှီအောင်ကြောင်းတော်ကြီးတိုင်ကြောင်းကြီးရှိတယ်ပြီးတော့နောက်တစ်ခုကဒီပကန်းကြီးမှဆိုလေအခုလည်းဒီပေါ်လေတာဒရာရဲ့ရည်ရွယ်မှုကြီးတာကထင်းထင်းသားသားအကြောင်းတွေရှိပါတယ်အရင်ပြောစရာကောင်းတယ်ပြီးရင်ကြီးပါဘက်မှာကြီးပါဘက်မှာဆိုရင်ရှေအောင်စီတီအများကြီးပဲကျွန်တော်ရောက်လို့အများကြီးပဲအရင်ပြောစရာကောင်းတယ်အရင်ကိုပြောစရာကောင်းတယ်ရွာလေးပြီးတော့ဖျားပွဲတွေဖျားပွဲတွေဆိုတာလဲတော်တော်ကိုကြီးကြီးတက်စီခဲ့တဲ့ဒေတာအရင်ကူညီတတ်တယ်ပြကိုကြီးတော့ဘယ်နဘယ်ဆိုလဲစီမစီကကျွန်တော်တို့လူတိုးလို့မပေါ့အဲ့ဒီလောက်ထီအောင်ပြောစရာကောင်းတဲ့ဒေတာဖြစ်ခဲ့တယ်ဒါပေမဲ့အဲ့ဒီကျွန်တော်ပြောခဲ့တဲ့အခြေအနေအားလုံးကအခုမဟုတ်တော့တပ်တော်ကအနာထိပြီးတော့ပိုင်းကျွန်တော်တို့ခြားတော့နိုင်ငံရေးပါတီတချို့ကဥဆောင်ပြီးတော့အဲ့ဒီမှာတို့လက်နက်ဆွဲကင်ကိုလုပ်တယ်လက်နက်ဆွဲကင်ပြီးတော့လက်နက်ဆွဲကင်နဲ့ပြီးတော့မြို့ပေါ်မှာဆန္ဒပြတယ်နောက်တစ်ခုဆန္ဒပြတယ်ဆန္ဒပြတော့ဒီလေစာအပြားလို့တော့ဒီကအသွင်ပြောင်းသွားတယ်အခြားဘက်တွေလိုပဲသူတို့လက်နက်ဆွဲကင်တယ်လက်နက်ဆွဲကင်ပြီးတော့ဟိုသူတို့ကုန်းပိုင်းကုန်းပိုင်းဒေသတွေမှာသူတို့လက်နက်ဆွဲကင်ကိုအဆင်မပြေတဲ့ကလေသူတို့မြေရှိကိုပြောင်းတယ်အဲကျွန်တော်ပြောတဲ့ခုနကရေလဲကျုံဒေသကိုပြောင်းတယ်အဲဒီအချိန်မှာကျွန်တော်တို့အမရှိတဲ့လုံလုံရေးဖွဲ့ဝင်တွေမြို့နယ်စီမံဖွဲ့ဝင်တွေအားလုံးပြည့်လို့ရှိထားတယ်အေးစီပဲရေသူမျိုးမှရှိတဲ့ဒီမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့တွေအားလုံးပြည့်လို့ရှိထားတယ်ဒီနေ့စီလည်းဘာလို့လဲဆိုတော့တိတ်တော့မကောင်းဘူးညာ။အဲဒါပါကျွန်တော်ပြန်ဆက်ပါမယ်။အဲ့တော့အဲရေစကြိုမြေရှိပါတို့အင်အားစုတယ်။တို့ရှင်းပြညာတော့တင်လာပြန်လာတယ်ဒီမှာဆင်ပွားတွေလုပ်တယ်။အခုဆိုရင်ရေစကြိုမြေရှိဒေတာမှာကဒေတာတော်တော် PDF တွေအားကောင်းတဲ့ဒေတာပဲအားကောင်းတဲ့နေရာဖြစ်လာပြီလား။ဒါပေမဲ့တို့ရဲ့ဒီဆဲတွေတော်တော်မွေးနိုင်တယ်ပေါ့ဗျာ။ဆဲတွေတော်တော်မွေးနိုင်တယ်။ပြီးတော့တို့ဝင်ပြရရတယ်ပေါ့။လက်နက်ကရဲ့ဘွဲတစ်ခွဲကတို့ရှင်းတာလို့ဆိုရင်ငွေကြီးလိုတယ်။အဲ့တော့ရေစကြို PDF ဖွဲ့ရငွေကြေးဘယ်လိုရှာလဲလို့မေးရင်လွယ်တယ်ဗျကျွန်တော်တို့ဒီ
ရေချိုးဒေတာကတော့အရာဝင်မြင့်တဲ့ချင်းမြင့်ရဲ့စုံချက်တွေရှိစုံချက်ဖြစ်တာဘို့လေသူတို့ဖြတ်တန်းတော့တော့တမောရီအဲ့တော့ကျွန်တော်ဒီဘက်ကလည်းတမောရီမန္တလေးတက်မယ်ဆိုရင်အဲ့ဒီရောက်တက်တာအဲ့ဒီမြေချောင်းမှာတက်တာဘို့လေမြေချောင်းတော့ကျွန်တော်တမောဒစီကိုရေစီပီးရခွဲရဆက်ကြီးကောက်တော့ဗျာသူအခုံပဲကောက်ပါဆက်ကြီးပဲကောက်ပါကျွန်တော်တော့ဆက်ကြီးကိုတောင်းနေပါတယ်အဲ့မှာဆိုရင်တမောဒစီကိုသူတို့တင်းဆက်တင်းရနေပြီးတော့တင်း50ပြရတယ်တဆူကလာစင်ကြီးပြရတယ်တချို့ကအလားတူကတို့ရှိရကျွန်တော်က3လရှိရ6လရှိရတစ်နှစ်ရှိရတော့အဲ့လိုဆက်ကြည့်ပြရတယ်ဆက်ကြည့်ပြရတော့တင်းတော့တင်းရင်အဆက်သေးပါလေကြီးရင်ကျွန်တော်တင်း50တောင်းနေပြအဲ့တော့အဲ့ဒီကကြားတဲ့ပတ်စံဒီနဲ့ရေစိုး PDF ကလက်ထပ်တွေဝယ်တယ်ဘယ်ရလက်ထပ်တွေဝယ်လဲဆိုရင်ကျွန်တော်တို့ဒီအခု KIA ထုတ် right here ဝယ်တယ်ပြီးရင်ကျွန်တော်တို့ဒီဘက် AK47 ဝယ်တယ်အောက်လမ်းနေပြီးတော့ M16 တွေဝယ်တယ်အာပြည်ရဲ့ရက်ကပဲကျွန်တော်တို့ဒီမိပါလေပခုတ်ပါပါမှာပြန်ရောက်ဝယ်လက်နဲ့တည်းမိရဲ့အဲ့တော့ရေစိုးခွဲရတာဘယ်ဝဲပဲတော့အားကြီးနေပြီငွေကြီးကအေးစိုးသူတို့ကရေစိုးပြီးတော့ကပတ်စံတော့ကတော့ပူဆောင်လို့ဟိုမတော်ဘူးလေးတစည်းရှိပြီးတော့ကျွန်တော်တဏှာလေးရိုင်းရတဏှာငားလေးရှိရင်တို့ကတလားကိုပတ်စံကိုຢာနဲ့ချီပြီးသူတို့ရှာလို့ရတယ်ထောင်နဲ့ချီပြီးရှာလို့ရတယ်အဲ့တော့ဗျာသူတို့ကကျွန်တော်ဟိုကျွားရစက်ကြီးတော့ဆရာမလို့ဘူးဗျာအရာဝင်မြင့်တဲ့ချင်းချင်းမြင့်ပါတို့အထိုင်ထားပြီးတော့ဆက်ချင်းကောင်အားလုံးဖြစ်တယ်အခုလည်းဒီလေလုပ်ကြတာအဲ့ဒီကနေပြီးတော့တို့လောက်လာခဲ့တော့တို့အချိန်ရတယ်အချိန်ရတယ်ဒါပေမဲ့မြို့နယ်အဖွဲ့တွေစီမံအုပ်ချုပ်စီမံအဖွဲ့တွေကစိတ်ဝင်စားဘူးအစ်စီနောက်တော့ဗျာအခုဆိုတော့တို့တိုက်ရှင်းနေရတော့တိုက်ရှင်းတော့လည်းသိရတယ်ကင်ဆာစစ်ကင်ဆာဖြစ်သွားပြီလို့ကင်ဆာစစ်ကကြီးရင်တော့ကိုယ်ကခက်တာအဲ့ဒီတော့ကဆက်ပြန်ဆက်မယ်ဆိုရင်ဒီကျိုးပီရဘွဲကအင်အားကြီးကောင်းလာတယ်အင်အားကောင်းလာတဲ့နောက်ပိုင်းမှာသူတို့တွေးလို့ဆက်လာတယ်သူတို့ဆက်လာတော့ခုနကချင်းနဲ့ရေတဲ့ကျိုးတွေကလည်းကတ်တဲ့ကျွန်တော်တို့ဒီဘက်ပကန်းရဲ့ရေစတန်တွေဝင်တိုက်တယ်အခြားသောရေစတန်တွေဝင်တိုက်တယ်ရေစစ်ကြီးတွေဝင်တိုက်တယ်လက်ထပ်တွေရတယ်ရတော့ဝင်ချိုးကြရဲနော်ကြရဲအခြေအနေပဲအဲ့တော့ကျွန်တော်ဘေးကရေစိုးကိုရေစိုးမြို့ကကျွန်တော်တို့ကနားမကအနေနဲ့ပြီးတာပဲစကားရက်နဲ့ပြီးကြပြစကားရက်နဲ့ပြီးပြီလေမိုင်50ပဲရှိတယ်ကုန်းတန်းနေလာရင်မိုင်50ရဟင်းလည်းဆိုပထမတိမအောင်မောင်းအောင်နော်ထားပါလေအဲ့တော့နားမကနဲ့လည်းပြီးတယ်တမားရှိတယ်မကုန်းနဲ့လည်းပြီးတယ်ရေစိုးမြို့ကလည်းခုနကကျွန်တော်ပြောတဲ့156 159 158တမားရှိတယ်ဒါပေမဲ့ရေစိုးမြို့မြေးရှိနေတာကိုမထိနိုင်ဘူးအရာကြီးလာတဲ့ပညာရေးကျမကြီးကနာကိုကျွန်တော်ပြောမယ်ဆိုရင်ပညာရေးကျမကြီးရေစုံမြင်းရှိတာမအောင်ချွေဆိုတာဘာရှိတော့အောင်ချွေဘယ်လိုရှိတော့အကောင်သူ့ရဲ့နေရာတည်းကိုပါဘူးသူကဘယ်လောက်ဒီအောင်ချင်းချောက်လဲဆိုရင်ရေစုံမြင်းပါရေစီရုံတော့ပါဆရာမတွေစီရံလို့ဘယ်လိုချင်းချောက်လဲဆရာမတွေဒီဟိုပြီးခဲ့တဲ့လာသူတို့မထွက်ရဘူးဆေးရုံမဝင်ရဘူးကျွန်တော်ကအဲ့ဒီအချိန်မှာကျွန်တော်ကလာစားတော့မေးပါအာသူတို့အဲ့ဒီတရေကိုတိလာမသိဘူးလားအောက်ရှိကလိန်လာတာမသိဘူးအဲ့တော့မှသူတို့စားပြီးတော့စားပဲပါတယ်ပါတယ်ပေါ့ဗျာအဲ့လိုဖြစ်လာတာလိန်နေတာဒီတရေမျိုးနဲ့စီမံခွဲရနေပြီးတော့ကျွန်တော်ဒီဘက်တိုင်းခရိုင်စားတဲ့မျိုးလိန်နေတာကျွန်တော်ရည်သူချက်ကကျွန်တော်လုပ်တော့ဘုံနဲ့တိုင်းမဟုတ်ဘူးတော့ဒီလိုမျိုးနဲ့မှာလက်ရှိကျွန်တော်တို့တက်မတော်ကအာနာချင်းကြီးရဲ့နောက်ပါယနေ့ထိနိုင်ငံရေးပါတီဝင်တွေတက်မတော်ထောက်ခံသူတွေတာဝန်ရအသက်ခံတာလူကြီး80ခန့်ရှိနေပြီအနည်းဆုံးလူကြီး80ကျွန်တော်မမရလို့စားသက်ခံရတာကရေစကြိုကကျွန်တော်ဒီတက်မတော်ထောက်ခံတဲ့တာဝန်များဓာတ်နဲ့ခုတ်တာလားဒီလိုခုတ်တာလားတမီးရပြေသွားတယ်လက်မပြတ်ပြီးတော့နေဖြစ်တဲ့သူကထိပါရဲ့ဒီမှာထိပါရဲ့ဟာနာမကဆေးဦးဆေးဦးမှာဆေးဆေးဦးမှာဆေးကုပ်ပြီးတော့ဦးလေးလည်းဆေးသေးနေရလို့ကျွန်တော်သိရတယ်ရေစုံပြုတ်နေတာဖြစ်နေလူတက်တဲ့နေရာမပေါ်ဘူးလူတွေကတည်တည်နေရာမရှိဘူးတက်တဲ့နေရာမရှိဘူးပြည်ရကဲဘယ်လိုလုပ်ကြလဲခုနကကျွန်တော်ပြောတဲ့မျိုးလုံးနဲ့မြောင်ပြောတဲ့ရေစုံမျိုးနဲ့ပကောက်ကူမျိုးရဲ့အလေကတဲ့တော့အကြောင်းပေါ့ဗျာမခုတ်ဘက်ကိုပုံရောက်တယ်လို့ထင်တယ်အဲ့ဒီမှာရှိရတိုးဘက်ကိုဝင်ဖြစ်သွားတာလား
ဝင်ပြီးတော့အဆောက်ကိုမီးရှို့သွားတယ်တိုးခိတ်ကတောက်တဲ့ပတ်စံကိုရေစိုးပြီးတော့ပြန်ယူသွားတယ်အဲ့ဒီဖြစ်စဉ်ရဲ့ရှေ့မှာကျွန်တော်တို့ကရှိမှာဗျရေစိုးရဲ့ပေါက်ပေါက်ရဲ့တက်တူလေးရှိမယ်အဲ့မှာရှိအဲ့မှာလည်းတက်တော်လေးတက်ဆိုတော့လုံလုံခွက်လေးရှိရဲ့ဗျမမီဘူးကောင်းပါနေတယ်မှာသူတို့တို့ကလည်းကျွန်တော်ဈေးဝယ်ပြီးတော့အပြန်ဆယ်မီကားခင်ပါလေရေစိုးပြီးတော့ကတားတယ်တော်တော်ဘောင်ရအဲ့မှာရှိရဲ့ရှေ့ကတော့မှမရှိရဲ့ဒီရင်ပေါင်းနဲ့ driver လိုက်လိုက်ဆိုတော့ဖတ်ပြီးသွားတယ်နောက်မှရှိရဲ့လူသမီးတူတော်တော်မတီးဘဲကြံခဲ့တဲ့ဇီဝိညာဉ်တော့ကားဝင်ကိုမိရှုပ်ပြီးတက်လိုက်ရဲ့အဲ့ရေစိုးမှာဖြစ်နေတာရေစိုးမျိုးနယ်စီမံခွင့်ရနားစားတော့နေနေတာဗျာကျွန်တော်ဒီရေစိုးကဟိုမျိုးနယ်စီမံခွင့်ရဒီလောက်ကဘရားဆိုရင်ကျွန်တော်ရှင်းရပါဦးဗျာလေးနေတာပြီးငယ်ကြပါလားဆိုရင်ဒီရေစိုးမျိုးနယ်စီမံခွင့်လိုက်ပါလာတဲ့ရင်ကိုပြရတာမိုက်ခွဲရမိုက်ခွဲတဲ့နေရာကရေစိုးမျိုးချူစိုးတိုင်းနဲ့ကျွန်တော်တို့ဒီဘက်ကခဏကပြောတဲ့ရေစက်ကရဲ့ဂျားထဲမှာခွဲတာဗျာကဲဆက်ပြောအဲ့ဒါဆိုရင်ရေစိုးနဲ့ပတ်သက်ပြီးတော့ရေစိုးမျိုးမှာခေါင်းလုံးစိတ်ကြီးဆိုတာရှိတယ်ဗျာခေါင်းလုံးစိတ်ကြီးဆိုတာကျွန်တော်ဒီချင်းလုံးကြီးရဲ့ဒါချင်းလုံးကြီးကရေစိုးမျိုးကိုတဲဝင်တာဒီလိုဝင်ရဲ့ဝင်ပြီးအဲ့ဒါနေအဲ့ပေါ်လို့ဒီရေစိုးထူးတော့မှကျွန်တော်ဒီဘက်ကိုပြောင်းပါလိုက်ထူးထူးခြားတော့ရေသားလားဆိုလို့ကျွန်တော်တို့ရေစိုးမျိုးရဲ့တမာရန်ခုနကပြောတဲ့တမာရန်ပေါ့လေတမာရန်နဲ့ဝင်နေဆိုရင်အဲ့မှာရေသားလည်းရှိရဲ့ရေသားလည်းဒီဘက်မှာပေါ်လို့စီဒီဘက်ရှိရဲ့ဝင်လာရင်ပေါ်လို့စီရဲ့ဝင်တော့ဒီဘက်ကကျွန်တော်ထင်းထန်းတော့ရှိရပါလိမ့်ပေါ်လို့စီဘက်ရှိရဲ့အဲ့ဒီနေရာမှာညာဘက်ကိုကင်းပတ်တဲ့လုံယုံကြီးကားရဲ့အဲ့ဒီနေရာမှာအမြဲတမ်းသားတယ်ညာဘက်ကအဲ့ဒီနေရာကိုတိရောဗျာရေစိုးပြီးတော့ကွယ်အဲ့ဒီမှာမိုင်းအောင်လေဗျာမိုင်းရအောင်မိုင်းခွဲတယ်အဲ့ဒီရှိရအိမ်မှာအဲ့ဒီရှိရအိမ်မှာရှိတဲ့ဦးလေးပြောက်ဗျာအသက်ကြီးတဲ့ဦးလေးပြောက်ကမိုင်းခွဲပြီးတည်ပါတယ်မိုင်းမိုင်းခွဲအတန်နဲ့သူတော့ကုန်တည်ပါတယ်ဒီလိုလဲကျွန်တော်တို့ဟိုစစ်မှုနာအောင်လည်းတတ်ခံရတယ်တချို့ဆိုရင်အာလုံးချန်ပြန်တော့မတည်ဘူးအမတီရောအဲ့ဒီအရဲသူတို့ယေသူကျော်ဆေးရုံပါလေခုစရာမရှိဘူးဥစားမရှိဘူးသူတို့နားမကဆေးရုံသွားမှာပေါ့ဗျယေသူကျော်ကလည်းလူနာတင်းနဲ့ချွတ်တယ်ချွတ်တယ်ဟုတ်ပါရဲ့အဲ့တော့ဗျာဒီပဲကျွန်တော်တို့ဟိုကခေါ်တာပေါ့ပခုတ်ကူယေသူကျော်မုံကကားလာမှခေါ်တာပေါ့ဗျာဟုတ်ပါရဲ့တော့ယေသူမီဒီယာကအဲ့ဒီလူကိုဆွဲချတယ်ဘုနာကလူနာတင်းကဆွဲချတယ်ပြတ်တက်နေတယ်တေးတယ်အေးဆေးပဲအခုလည်းဒီလူသားမှုတွေဖြစ်တိုင်းဖြစ်တိုင်းယေသူကျော်မှာတရားခံမှာမဟုတ်အဲ့ဒီလောက်ဆိုရေစိုးမျိုးမှာဖြစ်နေတယ်ဒါကကျွန်တော်ကအစီအရာတရေတမားရှုတော့ရအချက်လိုက်ရကျွန်တော်ပြောတာအဲ့ဒါမှာမျိုးနယ်စီမံရေးအုပ်ချုပ်ရေးကသူကျွန်တော်တို့မကျေနပ်ပါဘူးကျွန်တော်ကသူ့ကိုတေးထက်ပါဆိုရင်ကျွန်တော်တရားဆိုကျွန်တော်ရှင်းပါမယ်ရှင်းရပါမယ်မတတ်နိုင်ကျွန်တော်တို့မြင်တာတော့ပဲကျွန်တော်မှလည်းကျွန်တော်မှတ်တမ်းမရနိုင်အချက်လက်လေးရှိတယ်ဒီစကားကိုပြောတာကကျွန်တော်ကရေစိုးမျိုးနယ်ကိုကျွန်တော်ကချစ်လို့ပြောတာမုန်းနေကျွန်တော်ဒီစကားကိုပြောအခုဆိုရင်ကျွန်တော်အဲ့ဒီဒါကျွန်တော်တရင်နာပို့တာတော့အခုလေးအခုဆိုရင်ကျွန်တော်တို့မြေရှိဒေသမှာဟိုပြည်ရဲ့အားကောင်းနေပြီကျွန်တော်ဒီဘက်ချမ်းပါဆိုကုန်းတစ်ပိုင်းဒေသရှင်မောင်ဘုနကပြောတဲ့ရှင်မောင်တောင်တန်းဒေသမှာဆိုရင်တော့ခင်းမြုံလည်းခေါ်တယ်ခွေးမြုံလည်းခေါ်တယ်အရင်တော့ခွေးမြုံသာလည်းခေါ်တယ်ကျွာသားတွေကဒီခွေးမြုံဆိုရင်နာမည်ဝေါင်းခင်းမြုံဆိုပြီးတော့ပြောင်းလိုက်တယ်အဲ့ဒီဘက်မှာလည်းရေစိုးပြည်ရဲ့ဘက်ကစပြီးအာနာဒီဆောင်နေပြီကုန်းတွင်ပဲကြည်ပါလေကိုသူတို့အာနာဒီဆောက်ကိုအစာပြိုးနေပြီ။ဒါလေးတွေရုံမျိုးမနဲ့မှရှိနေတဲ့အစီအရာလေ။ဟဲ့ဗျာ။ကျွန်တော်ဘယ်လိုလုပ်ကြလဲ။အဲ့တော့ကျွန်တော်တို့ကလည်းဒါလို့ဒီရေစိုးမျိုးကိုကျွန်တော်အစာဆွဲထုတ်လို့ဆွဲထုတ်လိုက်ရလေဆိုရင်ရေစိုးမျိုးနဲ့မှရှိတဲ့ PDF တွေကိုမထိနိုင်ဘူးဆိုရင်မန္တလေးတိုင်းစကိုင်းတိုင်းကြည့်ရင်ဘယ်လိုလဲ။ကျွန်တော်တို့ဒီဘက်ကအဲဒီခုနကဂျီလက်ထိုးဒေသရဲ့ထွက်ရင်ကျွန်တော်တို့ဒီဘက်မြောင်ရောက်မယ်ဒီဘက်မြင်းချမ်းဘက်တွေရောက်မယ်သူအဲ့ညာဆုံးပြတ်ကြတယ်ဗျအဲဒီဘက်ကဝေးတိုင်းကနေဖြစ်လိုက်တယ်လုံလုံခွဲရအဲ့မှာရှိတဲ့ဒီလှုပ်ရှားတဲ့ PDF ကိုရှင်းလိုက်တော့အဲ့မှာသူကခြေကုပ်လို့မရတဲ့အခါကျတော့ဒီဘက်ကိုဂျီလက်ချိုးဘက်ကိုသူတို့ဆုလာတယ်စကိုင်းတိုင်းကလည်းသူတို့ရှင်းလိုက်တဲ့အခါကျတော့ဒီဘက်ဂျီလက်ချိုးဘက်ကိုဆုလာတယ်အဲ့ဒီနေရာက PDF ရဲ့ဆုံးပြတ်ကြီးဖြစ်နေတာနောက်ပြီးတော့အဲ့ဒီ
ဘယ်ဒီလာလာတဲ့တာပီရက်တွေဘလောက်လဲများများရေစီရုပ်ပီရက်ကိုအထမင်းတွေ့နိုင်တယ်ခုနကဘာလို့ထမင်းတွေ့နိုင်လဲဘေးလို့ဘေးဘာလို့ဒီလိုလားရေစီရုပ်ပီရက်ကိုဘာလို့ထမင်းတွေ့နိုင်လဲဆိုရင်ကျွန်တော်ကဖြေရှိတယ်ခုနကကျွန်တော်ရှင်းပြရပါလိမ့်အရာဝင်မြစ်ကိုလာတဲ့သမောရင်ချင်းမြစ်ကိုတက်တဲ့သမောရင်မင်းတို့လာပြီးနဲ့ပြီးလာပြီးနဲ့ဆက်ကြည့်ကောက်တယ်မင်းတို့3လ3လကလာကြည့်ပြလို့ရတယ်3လတစ်ချက်ပြလို့ရတယ်6လတစ်ချက်ပြလို့ရတယ်တနေ့တစ်ချက်ပြလို့ရတယ်အဲ့အဲ့ဒီဒါကအဲ့ဒီဒေတာမှာရေစကြွားချမ်းသာတော့လာခဲ့ပြီလို့ပြည့်ရတယ်ကတမင်းတွေ့နိုင်တယ်။ဟောတမင်းတွေ့မယ်ပြလို့ဒီလိုလာခဲ့ပြီလို့ပေါ့ပုံပြန်ဒီလိုလာခဲ့ဒါလို့ဒါဒီလိုလုပ်ကြမယ်။အဲ့လိုဖြစ်နေတာ။အဲ့တော့အဲ့ဒီမှာဒီလိုကဘာလို့လဲဆိုတော့ကျွန်တော်တို့မိုင်းနေသလိုမိုင်းနေသလိုလုပ်တယ်။ပြီးရင်ကျွန်တော်စကိုင်းဘက်ကိုပို့တယ်။အမန်လေးကိုင်းဘက်ကိုပို့တယ်။အဲ့ဒီကျတော့သူတို့ထွက်လာတော့မန်လေးတိုင်းကတော့သူတို့ဂျင်းလုပ်လိုက်တော့သူတို့စကိုင်းဘက်ကိုထွက်တယ်။စကိုင်းဘက်ကိုထွက်တော့စကိုင်းဘက်တိရတဲ့အတိုင်းကကျွန်တော်တို့ဒီမုံမြောင်မသိလမ်းမကြီးကိုနော်ဘုံကကျွန်တော်တို့မုံလာစကိုင်းလမ်းမှာပေါ့ဘုံလေးတဘုံပဲဒါကြောင့်မလို့ခြေသေးရုပ်မျိုးပြတ်ထားပါလေမျိုးမှာရှိပီဒီအက်တွေကိုမရှင်းနိုင်ဆိုရင်မလွယ်ဘူးစကိုင်းတိုင်းလည်းမနေနိုင်ဘူးမကွေးတိုင်းလည်းမနေနိုင်ဘူးမန္တလေးတိုင်းလည်းမနေနိုင်ဘူးနောက်တစ်ခါကျွန်တော်ဒီကုန်းပေါ်ပါဗျာစစ်ကြောင်းဟေးလို့တက်လာပြီးရေစီရုပ်ပြတ်ကအေးစစ်ပဲကောင်းပြီဟုတ်ဆက်လီမစင်းပြီးတော့ပုံမှန်မျိုးနဲ့တက်ချောက်ထွက်သွားတာဆက်လီနဲ့အေးစေးပဲအဲ့တော့ဆက်ကြောင်းရဲ့ဆိုရင်ရေစုပ်ပြရမရှိတော့ကြောက်သွားရတယ်အဲ့ရေစုပ်ပြရကိုရှင်းမှာဆိုရင်ကျွန်တော်တို့ကအခြေချောင်းရတယ်ရေချောင်းကနေရှင်းရေချောင်းကနေပိတ်မယ်ကုန်းရတယ်ပိတ်မယ်ဒါလို့မှရှင်းလို့ရမှာမဟုတ်တော့ကြဲရေးသူ့မိလိုက်တော့လေချာရရအဖြစ်နေတာကတော့ဘုရားယူယူမျိုးရဲ့ညွနဲ့စီမံရေးအဖွဲ့ဒါတရင်းတွေကိုထင်ကျန်ထားတယ်လို့ကျွန်တော်ယူဆတယ်နောက်ဆုံးပြမျိုးပေါ်မှာထင်ထားရောက်ဆိုရင်လူတွေတချင်းချင်းဖြစ်နေတာကဲကြည့်ဂျေတဘုတ်တွေအတက်ထားရယ်မမီဘူးမမီဘူးနောက်ဆုံးပြမျိုးကလားဟိုအကျိုးလိုပါရတယ်ဒီဘက်ကိုဒီဘက်ဈေးဘက်ဒီစကားစတဲ့နဲ့စကားမင်းပေါ့မျိုးကဆုံးသွားပြီအဲ့ဒီဂျာရီကမြို့ရေတို့ရဲစကန်းတော့ဘုံပြချသေးတယ်ရဲစကန်းနဲ့ကျွန်တော်တို့ဒီဘက်ကခဏကကျွန်တော်ပြောတဲ့ကျူးစပိုင်းဇာဆိုင်လို့ဂျာရီကမြို့နဲ့စီမံလို့ဆိုလို့ခေါ်ရဲကာမိုင်းခွဲတော့ပြစ်ဘုံပြချသေးတယ်လားဒါဆိုရေတို့မြို့ရဲ့တော့ရုံးရှင်တွေအားလုံးပြင်ပါလိမ့်အဲ့တော့ကျွန်တော်တို့နောက်ဆုံးတင်ရတာကရေတို့ပြည်ရည်သဘိုးသွားနေပြီသဘိုးသွားနေတာလည်းနဲ့တော့သွားတာဘုံသဘိုးတော့အကောင်းကြီးတာလိမ့်အကောင်ကြီးကတော့ဗန္နာမတောင်းနဲ့။ဟိယာဝင်ကြီးရှိနေပြီချင်းမြကြီးရှိနေတယ်ရေစုပ်ကြီးကဗန္နာမတောင်းနဲ့။အဲ့တော့ဒါဆိုရင်အားလုံးကနေပြီပေါ့။ဇန်နဝါရီစကားပြောတာကဒီရှိပါလို့ယူပါမှာလည်းမဟုတ်ဘူးနော်။ရေစုပ်ကြီးကတော့ကျွန်တော်တိုင်ပိတ်လည်းမဟုတ်ဘူး။ကျွန်တော်ဒီရတော့ချိုးရမှာလည်းရဲပါလိမ့်တကားပိတ်တယ်။တကားပိတ်ပြီးတော့ဥဒ္ဒရာကိုကြည့်အောင်ပြီးသွားကြတယ်ပြေရခေါ်တော့ဒီကမနေလို့ဆိုပြေရခေါ်တော့အဲ့ဖြစ်သွားပြီအဲ့တော့ရေစုံမျိုးကြီးကြပါကြီးပြကြပါရေစုံမျိုးမထိနိုင်ဘူးဆိုရင်စကားကြရဲဘာမှူးမနေကြရဲဘာမှူးဖြစ်နေပါပဲအဲ့တော့ကြီးစုပြည့်တဲ့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဒီစကားပြောရတာကဒီကြိုမျိုးမှာရှိတဲ့မျိုးနယ်စီမံဥပဒေကိုဖွင့်လို့ကျွန်တော်စော်ကားလို့မဟုတ်ဘူးဆွဆွဲရတယ်မဟုတ်ဘူးကျွန်တော်ရဲ့တရင်သမားရှုတော့ရမြင်တဲ့ချက်လက်ကိုတိကျချက်ဖြစ်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်